လက်ရှိအာဏာရယူထားတဲ့စစ်တပ်ကကရစ်မျိုးသားစီယုံ KNU ကိုဖြိုခွဲဖို့လှုပ်ဆောင်နေတယ်လို့ KNU ရဲ့ဗဟိုအလုပ်မှုဆောင်ကော်မတီဝင်ပဒိုဇော်တမိန်ထွန်းကစက်တင်ဘာလ5ရက်၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာပြောကြားခဲ့ပါတယ်စစ်တပ်က KNU ကိုဖြိုခွဲဖို့နီလန်ပေါင်းစုံကျင့်သုံးနေတာကြောင့် KNU ကောင်းဆောင်တွေအနေနဲ့နားလည်ထားရလိုအပ်တယ်လို့၎င်းကဆိုပါတယ်။ဆန့်ညင်ပဲအုပ်စုကကျွန်တော်တို့ဖြိုခွဲဖို့အတွက်ကျွန်တော်တို့လုပ်ဖို့အစီအစဉ်ရှိတယ်။ဒါဝင်လဲကျွန်တော်တို့ KNU အနေနဲ့ကသတိထားဖို့ကနော်မာနက်ဘလောအဲဒီရှစ်လေးလုံးကာလကမာနက်ဘလောမှာကျွန်တော်တို့အတိုက်ခါနိုင်ငံရေးပါတီတွေကြောင်းသားတပ်ဖွဲ့တွေပြည်သူတွေတဘောကြီးရှိတဲ့အချိန်မှာအဲ့တော့တစ်ဖက်ကကျွန်တော်ပြုတ်ခွဲအောင်ဘာသာရေးနည်းနဲ့ပြုတ်ခွဲတာဒါအဲ့ဒီချိန်တော့နီးနာတခုအဲ့ဒါကျွန်တော်ပြုတ်ခွဲသွားတယ်ဒါကြောင့်မို့ကျွန်တော်တို့ကမလေ့လာမပြုတ်ပဲနဲ့ KNU ခေါင်းဆောင်တွေကလည်းဒါမျိုးကိုကောင်းကောင်းနားလည်ဖို့လိုတယ်ထို့နောက်ပြည်သူတွေအနေနဲ့လည်းလက်ရှိလှုပ်ရှားမှုကိုကောင်းကောင်းနားလည်ထားရန်လိုအပ်ပြီးမန္တလေးဘလောပြုတ်ခွဲစဉ်ကဖြစ်စဉ်ကို၎င်းကခံနိုင်ပြောပြပါတယ်နှစ်ဖက်နားလည်ဖို့လိုတယ်ပြည်သူကနားမလည်ရင်ကိုကရှင်းပြဖို့ကကောင်းဆောင်တဲ့လူကလည်းနားမလဲတော့ကျွန်တော်မန်နေပလော်ကြီးပြူတော့ကျွန်တော်တို့ဆိုရင်ဒါ KNU ကအဲ့ဒီတော့ဇီးရွက်လောက်ပဲရှိတယ်မနှဲကိုကျွန်တော်ပြန်လဲဒူတောင်မှုမှပြန်လှုပ်ယူရတာဒီခဏကဒီနီးပဲကျွန်တော်တို့အတွင်းကလူတွေမွေးပြီးမှတစ်ဖက်တစ်လမ်းကနေသူတို့ကိုဒီတက်တရစ်တွေဖြစ်အောင်စူပူလှုပ်ဆောင်မှုဖြစ်အောင်ဒါကြောင့်မို့ကျွန်တော်တို့တက်ကြီးကထိုးဝင်ရပါတယ်ပုံမျိုးတွေအကြောင်းပြတဲ့ပုံစံတွေရအောင်သူတို့လုံနေတာအဲ့တော့ဥဆုံးကကျွန်တော်တို့အတွင်းမှာအတွေးခေါ်တွေရဟိုပါပေါ့တယောက်နဲ့တယောက်ယူဆမတူအောင်တယောက်နဲ့တယောက်ကိုဂုံးတိုက်ပေးဖို့ KNU ရဲ့အခြေခံ policy မဟုတ်ပဲတဦးတယောက်ရဲ့စိတ်ခံစားချက်တွေနဲ့လူမှုကွန်ရက်ပေါ်မှာမတင်ကြရလဲ၎င်းကတိုက်တွန်းထားပါတယ် KNU အနေနဲ့မိမိတို့အတွင်းမှာယူဆအနှဲငယ်ကွဲလဲမှုတွေကိုပုံကြီးရှင်းပြီးခွဲတာတွေလုံနေကြောင်းနဲ့ KNU ဖြစ်ဖြစ်အုပ်ချုပ်ရေးဖြစ်ဖြစ်နားစွန့်ကြရာစစ်အာဏာရှင်ကမိမိတို့အတွင်းရေးကိုပြိုပြက်သွားအောင်နီလန်းတွေကိုတုံးနေတယ်လို့ပဒိုဇော်တမိန်ထွန်းကပြောပါတယ်ယနေ့စစ်အာဏာရှင်စနစ်ကိုတိုက်ထုတ်တဲ့နေရာမှာအများကြီးညှို့ညင်ချွေပါတယ်ဆိုတဲ့ပုံစံတိုင်းညှို့ညင်ညှို့ညို့ဖြစ်တိုက်ထုတ်ကြရာ၎င်းကတိုက်တွန်းထားပါတယ်လက်ရှိချိန်မှာ KNU အနေနဲ့သတင်းသူသတင်းသမားတွေကိုသတိထားရမှာဖြစ်ပြီးအရှုမနိုင်ငံခြားမှအကူအညီငွေကြေးရလိုမှုဖြစ်မိမိကိုယ်ကိုတုတ်ခတဲ့စီးရင်ထက်ကဗီဒီယိုရိုက်ပြီးငွေကြေးရှာဖွေမှုတွေလည်းရှိနေတယ်လို့ပဒိုဇော်တမိန်ထွန်းကပြောပါတယ်စစ်တပ်က KNU ကိုဖြိုခွဲဖို့လုပ်နေကြောင်းပြောဆိုမှုနဲ့ပတ်သက်ပြီးတမတော်ဤသဘောထားကိုဆက်တွယ်မေးမြန်းတော့လဲပြန်လည်ဖြေကြားခြင်းမရှိပေ KNU ဟာ1949ကဖွဲ့စည်းထူထောင်ခဲ့တဲ့ဂရင်အဖွဲ့အစည်းဖြစ်ပြီးနိုင်ငံရေးအုပ်ချုပ်ရေးစစ်ရေးကိုဦးဆောင်ပြီးဂရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNA မှာ KNU ရဲ့စစ်ရေးလက်အောက်ခံဖြစ်ပါတယ်ထို့နောက်1988ခုနှစ်တပ်မတော်ကအာဏာသိမ်းပြီးတဲ့နောက် KNU ကဒီမိုကရေစီအရေးလှုပ်ရှားမှုတွေကိုလက်ခံကာမြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကိုထူထောင်ပေးခဲ့ပါတယ်တို့တော်လည်း1994ခုနှစ်အရောက်မှာ KNU ထဲမှာတပေါ်တာကွဲလဲမှုတွေဖြစ်လာပြီးပို့ချုပ်ကြီးစောလာပွဲဦးဆောင်ကတိုးတက်တော်ဗုဒ္ဓဘာသာကရင်မျိုးသားတပ်မတော် TKPA ကိုဖွဲ့စည်းထူထောင်ပြီးခွဲထွက်ခဲ့ကြပါတယ်၎င်းနောက်2010ခုနှစ်မှာတော့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် TKPA လို့အမည်ပြောင်းလဲကယနေ့ထိလှုပ်ရှားလျက်ရှိပါတယ်လာတူ2009တုန်းကလည်းပိုချုပ်ကြီးဇော်သိမ်မောင်ဦးဆောင်တဲ့ KNLA တပ်မဟာကိုမှခွဲရပြီးကရင်အမျိုးသားအစည်းအရုံးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကရင်ငြိမ်းချမ်းရေးကောင်စီ KNU KNAPC ကိုဖွဲ့စည်းပြီးယနေ့အထိလှုပ်ရှားလျက်ရှိပါတယ်အဆိုပါခွဲထွက်အဖွဲ့များထဲမှာ TKPA ကနေဘုံမကြီးစောချစ်သူဦးဆောင်တဲ့တပ်ဖွဲ့ကခွဲထွက်ရေးကရင်ပြည်နယ်နေချဆောင်တာ BGF အဖြစ်ယနေ့အထိရပ်တည်လှုပ်ရှားလျက်ရှိပါတယ်